Telegram နဲ့ online ပေါ်မှာ HD ပုံတွေ ထွက်ပေါ်လာပြီး ဝေဖန်ခံနေရတဲ့ ဖုန်းမင်းတွေလား ပရိသတ်ကြီးများအားလုံးပဲ မင်္ဂလာပါခင်ဗျာ အခုတစ်ခေါက်မှာတော့ online ပေါ်မှာ ထွက်ပေါ်လာတဲ့ HD ပုံတွေကြောင့် ဝေဖန်ခံနေရတဲ့ ဖုန်းမင်းတွေလား ဆိုတဲ့အကြောင်းအလေးကို တင်ဆက်ပေးသွားမှာပဲဖြစ်ပါတယ် ပရိသတ်ကြီးတို့ရေ ဖုန်းမင်းတွေလားကတော့ အခုမှတက်တဲ့စာတရုတ်ဆောင်မင်းသားတအူးဖြစ်သလိုသူ့ရဲ့အမေဖြစ်သူဟာဆိုရင်လဲအကယ်ဒမီဆုရာရုပ်ရှင်နဲ့တရုတ်ဆောင်မင်းသမီးကြီးခင်စာကြီးကျော်ပဲဖြစ်ပါတယ်မင်းသားဖုန်းမင်းနေလာကတော့အခုချိန်မှာကြော်ညာအချို့နဲ့ဇလန်းတွဲအနေငယ်ကိုသာစတင်ရိုက်ကူးနေရချိန်ပဲရှိသေးပြီမကြသေးခင်ကမှဒွန်လဘက်ရဟန်းကိုခေတ္တဝင့်နေသူလဲဖြစ်ပါတယ်အခုလိုဒွန်လဘက်ရဟန်းခဏတာဝင့်နေတဲ့အချိန်မှ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပရိသတ်တွေအနေနဲ့ကလည်းဝေဖန်လေးရရှိနေတာပဲဖြစ်ပါတယ်ဖုံးမင်းနေလာတို့ဘက်မှာတော့အခုကိစ္စနဲ့ပတ်သက်ပြီးမိတို့မိဘုံတစ်ခုတလေကိုမှဖြေရှင်းခြင်းတော့မရှိသေးပါဘူးခင်ဗျ ဒါကြောင့်မို့ပရိသတ်တွေအနေနဲ့ကလည်းမိမိတို့ရဲ့အထင်မြင်များနဲ့ဝေဖန်သုံးသပ်မှတ်ချက်ပေးနေကြတာပဲဖြစ်ပါတယ်အဲဒီတော့ပရိသတ်ကြီးတို့အနေနဲ့ကိုဘယ်လိုများပရိသတ်ကြီးတို့ရဲ့ထင်မြင်ချက်တစုံတရာကိုဝေဖန်မှတ်ချက်ပြုကျင်တယ်လဲဗျပရိသတ်ကြီးတို့ရဲ့မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးကိုကောမှာမှာရေးပေးသွားနိုင်ပါတယ်တလက်စတဲ့မှာပဲကျွန်တော်တို့ရဲ့ channel လေးကိုအခုချိန်ထိပရိသတ
Thank you.